ဒီကနေ့ကမ္ဘာပေါ်မှာလူဦးရေခုနှစ်ဘီလျံခန့်နေထိုင်တဲ့ရှိကြပါတယ်ကျွန်တော်တို့အနေနဲ့တဖြည်းဖြည်းနဲ့သေဆုံးမှုကိုအရှင်းမြင့်တက်လာစေတဲ့ဒေစီနိုင်လောက်တဲ့ရောဂါများနဲ့အပြင်းအထန်လုံပန်းနေရပါတယ်ဒါတွေအားလုံးကိုအရင်မြင့်လိုက်မယ်ဆိုရင်ပြဿနာတစ်ခုတည်းကဆင်းသက်လာတာပါ free radical အတန်တိတ်ဒုက္ခပေးတဲ့အမှုညွတ်တဲ့တင့်ကိုဖျားစေမယ်ဒါမှမဟုတ်ရင်ဒီတက်ကိုပိုပြီးဆိုးစေမှာဖြစ်ပါတယ် အလုံးအလုံးများပြီးအစားအသောက်မမှန်တဲ့အကျင့်တွေကြောင့်တင့်ခန္ဓာကိုယ်တွင်းမှာရှိတဲ့ဆဲလ်တွေဟာအကျိန်ပေါင်း1000ခန့် ဖရီရက်ဒီကယ်ရဲ့စိုးကျိုးတွေကိုတင့်ခန္ဓာကိုရှိတ िश ူးများမခံရအောင်ကာကွယ်ပေးပါတယ်။အန်တီအောက်ဆီဒန့်တွေရဲ့အရှင်သခင်လုပ်တဲ့လူသိများပါတယ်။ဂလူတသိုင်းယွန်ဟာဆိုရင်ဖြင့်အခြားသောအန်တီအောက်ဆီဒန့်တွေထက်ပိုပြီးအစွမ်းထက်ပါတယ်။၎င်းဟာဘဝရဲ့မိစလီတစ်ခုဆိုရင်လည်းမမှားပါဘူး။ဂလူတသိုင်းယွန်တာမရှိရင်အခြားသောအန်တီအောက်ဆီဒန့်တွေဟာသူ့လိုမစွမ်းဆောင်နိုင်ပါဘူး။ပြဿနာကတ
ို့ထိရောက်ပြီးလုံခြုံစိတ်ချရတဲ့ဂလူတသိုင်းပမာဏကိုလိုအပ်နေပြီဆိုတာပါပဲ Edge Messaging တင်ခန္ဓာကိုယ်ရဲ့ဂလူတသိုင်းကိုတဘာဝနီလန်းကြကြထုတ်လွှတ်ပေးမဲ့နောက်ဆုံးပေါ်ခင်မီဖော်မြူလာတစ်ခုဖြစ်ပါတယ် Edge ဆိုတာတင်ခန္ဓာကိုယ်မှာရှိတဲ့ဂလူတသိုင်းထုတ်လွှတ်မှုအတွက်လိုအပ်တဲ့ Amino Acid ပမာဏပါဝင်တဲ့တစ်ခုတည်းသောဖော်မြူလာတစ်ခုဖြစ်ပါတယ်ဒါအပြင် Edge ဆိုတာအမေရိကန်ကအစဉ်အဆက်အောင်မြင်ခဲ့တဲ့မူပိုင်နည်းပညာတွေနဲ့ပေါင်းစပ်ဖော်ထုတ်ထားပြီးချားသောပစ္စည်းများမရှင်နိုင်တဲ့အစစ်မြင့်ဆုံးသောဆေးဒရပ်ပေါင်းတွေလည်းပါဝင်ပါတယ်။သိပ္ပံနည်းပညာအရဒီမူပိုင်ဖော်မြူလာ Immune Formulation 200ဟာ Edge ရဲ့အဓိကပါဝင်ပစ္စည်းတစ်ခုဖြစ်ပြီးဈေးကွက်ထဲမှာရှိတဲ့အခြားသောဖော်မြူလာတွေထက်စာရင်ပိုပြီးတော့အကျိုးထိရောက်မှုရှိကြောင်းသက်သေပြနိုင်ခဲ့ပါတယ်။ Immune Formulation 200ကိုကမ္ဘာကျော် Harvard ကျောင်းသားဟောင်းတစ်ဦးဖြစ်တဲ့ Dr. Albert Crum ကရှာဖွေတွေ့ရှိခဲ့တာပါ။ဆေးစုနှစ်နှစ်ခုစာမျှလေ့လာစီးပူးပြီးတဲ့အခါမှာ Dr. Crum အနေနဲ့ Amino Acid 3မျိုးထဲကတစ်မျိုးဟာတဘာဝအရအားနည်းနေပြီးတင်ဆဲတွေထဲမရောက်မီမှာပင်အောက်ဆီဂျင်နဲ့တက်ပြူပြီးပျောက်ဆုံးသွားတာကိုသတိပြုမိပါတယ်ထို့နောက်ဒေါက်တာခရမ်ကမော်လီကျူးအသစ်အဲ့ဒီမော်လီကျူးဟာတဘာဝအရပိုပြီးကြီးနေတယ်ပြီးတော့တင်ဆဲတွေထဲကိုလည်းအောင်းအောင်းမြင်းမြင်းထိထိရရောက်သွားနိုင်ပြီးတော့လုံလောက်တဲ့ဂလူတသိုင်းကိုထုတ်လွှတ်ပေးနိုင်စွမ်းလည်းရှိတဲ့မော်လီကျူးကိုရှာဖွေတွေ့ရှိခဲ့တယ်ဒီအစွမ်းထက်လာတဲ့မော်လီကျူးပို့ဆောင်ရေးစနစ်ဟာ US National Institutes of Health ရဲ့ဒေါ်လာ25မီလီယံအကုန်ကျခံပြီးသူတည်တနာပြုမှုရဲ့ရလဒ်တစ်ခုလည်းဖြစ်ပါတယ် Edge ကို Selino Methionine လို့ခေါ်ပြီးတင်ခန္ဓာကိုအတွင်းကဂလူတသိုင်းတွေကိုပုံမှန်လေပတ်စေတဲ့အထူးသူတည်တနာပြုဖော်ထုတ်ထားတဲ့ပါဝင်ပစ္စည်းနဲ့ထပ်မံအပြည့်ထားပါတယ် Edge ဟာဆိုရင်ဖြင့်ကမ္ဘာပေါ်မှာရှိတဲ့အရေးအတွက်အကောင်းဆုံးရှေ့ပြေဂလူတသိုင်းတစ်စိတ်တွေထဲကတစ်ခုဖြစ်ပါတယ် Edge အနေနဲ့တင်ခန္ဓာကိုအစိတ်ဖြည့်ပေးပြီးတော့အသည်းမှာရှိတဲ့အန်ဒရီပေးနိုင်တဲ့အစိတ်တွေကိုဖယ်ရှားပေးပါတယ် Edge ဒီစွမ်းအင်အဆင့်ကိုမြင့်တင်ပေးပြီးတင်ဤနေစဉ်စွမ်းဆောင်ရည်ကိုတိုးပွားစေသည် Edge ဟာတင်ရဲ့ကိုယ်ခံအားစနစ်ကိုတမာလာစေပြီးဘက်တီးရီးယားတွေနဲ့ဗိုင်းရပ်စ်တွေကိုတိုက်ခိုက်ပေးပါတယ် Edge ဟာတင်အသားရည်ကိုတဘာဝနီလန်းတကျတောက်ပစေပါတယ် Edge ဟာတင်ခန္ဓာကိုအတွင်းမှာရှိတဲ့အကြာပမာဏကိုလည်းထိန်းသိမ်းပေးပါတယ် Edge နဲ့ဆိုရင်တင်ခန္ဓာကိုရဲ့ဂလူတသိုင်းကိုတဘာဝနီလန်းတကျထုတ်လုပ်နိုင်စေပြီးတင်ခန္ဓာကိုမှာရှိတဲ့အစိတ်အောက်တွေကိုဖယ်ရှားပေးနိုင်တဲ့အပြင်တင်ကိုယ်ခံအားစနစ်ကိုလည်းမြင့်တက်စေမှာဖြစ်ပါတယ် Edge ဟာဆိုရင်ဖြင့်တင်ရဲ့သက်တမ်းကိုနောက်တစ်နှစ်ပေါင်းများစွာပေါင်းထည့်ပေးမှာဖြစ်ပြီးတင်ရဲ့နှစ်ပေါင်းများအတွက်အသက်ကိုထပ်မံဖြည့်ဆွတ်ပေးပါလိမ့်မယ်ဒါကြောင့်ဒီကနေ့ပဲ Edge နဲ့အတူဘဝကိုဖြည့်ဆွတ်ခံစားလိုက်ရအောင်